အဲ့ drum ဝင်တာနဲ့ကိုနားထောင်လို့တော်တော်ကြီးကိုကောင်းလာဗျာဒါတော့မှအစ်စ်မဟုတ်သေးဘူးเนาะဒီ TY မှာဆိုဂီတာတစ်လက်လောက်ပဲဒါအတန်စီကိုပေးဆွမ်းသွားတယ်ဆိုပေမဲ့ဒီ drum ရဲ့နောက်ခံတီးပေးတဲ့အတန်ကပို့ပြီးတော့လိုက်ဖက်သွားတယ်ဗျာဒါ drum စစ်မဟုတ်သေးဘူးကျွန်တော်ချက်နဲ့နားထောင်ကြည့်လိုက်တော်တော်ကြီးနားထောင်လို့ကောင်းတယ်ဒီညီလေးတွေရဲ့တချင်းကိုထပ်ပြီးတော့တင်ပေးပါအောင်ဆိုပြီးတော့ကျွန်တော်ရဲ့မနေ့ကပို့အောက်မှာဒါလာပြီးမှန်းကြတယ်အများကြီးပဲမနေ့ကကျွန်တော်ဒီညီလေးတွေပြန်ဆိုထားတယ်အညာပေါ်မြင်ဆိုရဲတချင်းကိုကျွန်တော် review လုပ်ပြီးတော့တင်လိုက်တာတော်တော်ကြီးကိုပေါက်သွားတယ်ကြီးစုသူက9သိန်းကျော်9သိန်းခွဲလောက်ရှိပြီဗျာဒါကျွန်တော်ဘက်ကဒါသူတို့ရဲ့အရေးချင်းကိုကျွန်တော်ညွှန်းပေးတယ်တင်ပေးတယ်လူဦးရေဒီလောက်ထိကြီးစုသွားရဲဆိုတာတော်တော်ကြီးကိုကောင်းတယ်ဗျာကျွန်တော်တင်ပေးတဲ့ post ကြောင့်သူတို့ကိုလူသိများသွားတယ်အဲ့အတွက်ကြောင့်သူတို့အတွက်အခွင့်အလမ်းပို့ရလာတယ်ဗျာအဲ့အတွက်ကြောင့်ကျွန်တော်ကတော့ဂျားရီကကျွန်တော်ဝမ်းသာတယ်အခုလည်းတင်ပေးပါအောင်ဆိုပြီးတောင်းဆိုကြတဲ့သူတွေအတွက်ဒီချင်းလေးတော်တော်ကြီးနားထောင်ကောင်းတယ်ဗျာအခုလို sounding ဘက်မှာအေးနေတာလေအဲ့အတွက်ကြောင့်ဒီချင်းကိုနားထောင်နေတာလည်းဒါတော်လိုက်ဖက်တယ်ဗျာဒီခုလိုမျိုးအေးတဲ့ရာသီနဲ့အဲ့အတွက်ကြောင့်ဒီလိုဆက်နားထောင်ကြည့်မယ်drum တော့နားထောင်ကောင်းတယ်ကျွန်တော်နားထဲမှာကေယူနားထောင်ကောင်းတယ်ဗျာအကုန်လုံးလဲကြိုက်နေတတ်ကြမယ်ထင်တယ် review သချင်းလေးတွေကိုကြိုက်နေတတ်တယ်ဆိုရင်ကျွန်တော်ဗီဒီယိုကိုသေးပေးအပေါင်းနှိပ်ပြီးတော့အားပေးလို့ရပါတယ်ဗျာဒီသချင်းမှမဟုတ်ဘဲနဲ့တခြား review ပေးတဲ့ခြင်းနဲ့သချင်းတွေရှိရင်ကျွန်တော်ကိုချက်ပေါက်မှာလာပြောလို့ရပါတယ်အဆုံးထိကြည့်ရှုပေးတဲ့အတွက်ကြောင့်ကျေးဇူးအများကြီးတင်ရှိပါတယ်